အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော်မြတ်ဖျားခွဲကိုအန်တီတွေတော့ပို့ပေးနေအရင်တစ်ခေါက်ကလာတဲ့အန်တီတွေနဲ့အကိုတွေအမတွေဦးလေးတွေနဲ့နောက်တစ်ခေါက်ပြန်ဆုံတယ်မြတ်ဖျားကိုထပ်ပြီးတော့ပြန်လာဖူးတယ်ပေါ့နော်တခြားနေရာတွေလည်းကျွန်တော်တို့ဆက်သွားဖို့တော့ရှိတယ်အခုကတော့မြတ်ဖျားကိုအရင်လမ်းလျှောက်ပြီးတော့ရင်သွားမယ်ဒီနေရာမှာကြတော့ဓာတ်ပုံရိုက်လို့အရန်လှတာပေါ့နော်ဒီမြတ်ဖျားခွင်းလာရင်ဒီရှေ့မှာစင်ဓာတ်ပုံရိုက်လို့လှတဲ့နေရာပေါ့နော်ဒီတော်တော်များများဒီလာရိုက်ကြတာပေါ့နော်ဒီနေရာမှာအခုတော့ကျွန်တော်တို့တွေမြတ်ဖျားထဲကိုဝင်ဖို့လမ်းလျှောက်သွားနေတယ်ပေါ့နော်မြတ်ဖျားကြတော့ဝင်ကြီးကတော့ပုံမှန်တိုင်းပဲပေါ့နော်900ဘက်ပါဒီတစ်ခါကြတော့ကျွန်တော်တို့တွေအယောက်20လာတာပေါ့နော်အယောက်20ကြတော့ဒီဘက်ငွေ1000ဘက်လက်မှတ်ဝယ်ရတယ်ကျွန်တော်လာတိုင်းဒီမြတ်ဖျားထဲမှာကြတော့လူအများအန်းပြည်နေတယ်ပေါ့နော်ဒါမှမဟုတ်မိုးရင်းဘက်ပဲရှိသေးတယ်လူအများများတယ်မြတ်ဖျားကိုကြောင်ဝင်းထဲကိုရောက်ပြီပေါ့နော်မြတ်ဖျားတော့ထဲမှာပဲရှိတယ်မြတ်ဖျားကြတော့ကျွန်တော်တော့ခဏခဏရောက်ဖြစ်တယ်။အရင်ကလည်းကျွန်တော်ဗီဒီယိုတွေရိုက်ဘူးတယ်ပေါ့နော်။ရိုက်ပြဘူးတယ်။ဒါတော့မြတ်ဖျားပါ။ထဲမှာကြတော့ဗီဒီယိုတွေပေးမရိုက်ပါဘူးပေါ့နော်။ဒီရှေ့မှာမြတ်ဖျားပူပြီးတာနဲ့ဘေးနားမှာကြတော့ဒီတပတ်တန်ဖျားရှိတယ်။မြတ်ဖျားထဲကိုဝင်တဲ့ဝင်ကြီးကတော့900ပတ်ဆိုပေမဲ့သူကဖျားနှစ်ဆူဖူးရတာပေါ့နော်။မြတ်ဖျားနဲ့တပတ်တန်ဖျားကိုနှစ်ဆူဖူးရတယ်။30ဘတ်တန်ဖရားတို့ဒီနှစ်ဘတ်တန်ဖရားတွေမြောင်းတော်မူတဲ့ဖရားတွေကြတော့ဝင်ကြီးရတော့200 300 300ဘတ်စီပေးရတာပေါ့နော်တပတ်တန်ဖရားနဲ့ဒီမှာမှတ်တရတပ်ပုံတွေကျွန်တော်တို့နည်းနည်းရိုက်ပေးလိုက်အောင်မယ်တပတ်တန်ဖရားနဲ့မှတ်တရတပ်ပုံတွေရိုက်ပြီးတာနဲ့ဟိုရှေ့မှာကြတော့ဒီပကြီကားတွေနဲ့တို့ရဲ့မြတ်ဖရားတမိုင်းချောင်းပေါ့နော်တမိုင်းချောင်းရဲ့ပကြီကားတွေနဲ့ပြီးတော့ကျောင်းဆောင်တွေကဟိုထဲမှာအများရှိသေးတယ်တကယ်လို့ကိုကနေရအေးစေးစေးလေးဒီလာပြီးတော့လေ့လာခြင်းနဲ့ဆိုရင်တော့မြတ်ဖျားပိတ်တာကတော့3နိုင်ခွဲပေါ့နော်အဲ့ဒါဆိုရင်တော့အေးစေးစေးနဲ့လက်ပတ်ခြင်းလဲအဲ့လိုမျိုးနေရာစုံရောက်တာပေါ့နော်ကျွန်တော်တို့ကြတော့နည်းနည်းသွားစရာတွေရှိသေးတယ်ဆိုတော့နေရာစုံတော့သွားပြီးတော့မချိတော့ဘူးပေါ့နော်အခုကတော့မိုးရင်းပိုင်းဆိုတော့တချို့နေရာတွေကြတော့ပြုတ်ပြင်းနေတယ်ပေါ့နော်ဒါကတော့အခုနေရာတော်တော်များများမှာပြုတ်ပြင်းနေတဲ့နေရာတွေများတယ်ဒီကာလဆိုရင်ပေါ့နော်ပြတော့ဒီဘက်ချမ်းမှာကြတော့ဒီဘယင်မိတ်ခွန်ပြောတဲ့နန်းတော်ပေါ့နော်အဲ့နန်းတော်ရဲ့အထဲမှာကြတော့သူတို့ပေးမဝင်ဘူးဒါပေမဲ့အပြင်မှာကြတော့ဓာတ်ပုံရိုက်လို့အလှတဲ့နေရာတွေပေါ့နော်ပြတော့ကျွန်တော်တို့ဒီမိတ်ခွန်ပြောတဲ့ရှေ့ဘက်မှာဓာတ်ပုံတွေအလှဓာတ်ပုံတွေလိုက်ရိုက်လို့ရတဲ့နေရာတွေရဲ့အများကြီးပဲပေါ့နော်အဲ့ဒီတွေကိုဓာတ်ပုံနဲ့ရိုက်ပြီးတာနဲ့ကျွန်တော်တို့ဒီဟိုရှေ့ကိုဆက်သွားမယ်ဟိုရှေ့မှာကြတော့ပြတ်တိုက်တွေရှိတယ်ဒီမှာကတော့လူကတော့မပြတ်ဘူးပေါ့နော်သူတို့နိုင်ငံမှာကြတော့ခီးသွားတွေနဲ့ဆွဲဆောင်တော့ဆိုတော့ပေါ့နော်သူခီးသွားတွေလာလဲတာများတယ်ဒီမိုးရင်းဘက်တည်းမပြတ်ဘူးပေါ့နော်ပြည်တယ်နဲ့ဒီရှေ့မှာကြတော့ပြတ်တိုက်တွေရှိတယ်ဒီပြတ်တိုက်မှာကြတော့ဒီအမြောက်တွေပေါ့နော်ဒီလက်နက်တွေအမြောက်တွေပြီးတော့ဒီထဲမှာပြတ်တိုက်ကြတော့သူကဗီဒီယိုတွေတပ်ပုံတွေပါနေပေးမရဘူးအထက်မှာကြတော့ပေါ့နော်အကိုတွေကြတော့ဒီထဲကိုဝင်သွားပြီပေါ့နော်ဒီထဲမှာဝင်ကြည့်ပေးတာနဲ့ဟိုရှေ့မှာကြတော့တပတ်တန်တပတ်တာပတ်စံထဲမှာပါတဲ့ပုံစံတိုင်းပဲဒီဖျားကိုမြင်နေရတာပေါ့နော်တပတ်တန်ထဲမှာပါတဲ့ပုံစံတိုင်းမြင်ရင်တော့ဒီဘက်ခြံကိုလာရတယ်ဒီနေရာမှာမှတ်တရတဲ့ပုံတွေအများကြီးလာရကြတယ်ဒီထဲမှာဖျားတွေလည်းပူးပြီးတာနဲ့ကျွန်တော်တို့တွေအခုနောက်တဲ့နေရာကိုကျွန်တော်တို့ဆက်သွားမယ်နောက်တဲ့နေရာကျတော့30ဘတ်တန်ဖျားကိုဆက်သွားဖို့ပေါ့နော်အရင်တစ်ခေါက်ကဆိုရင်ကျွန်တော်တို့တွေဟို3ဘိန်းစီးပြီးတော့ဟိုရှေ့ဂိတ်ပမှာလှေသွားစီးတယ်ဗောနော်ဒီတစ်ခါကျတော့မြေအောက်လန်ကူတက်လီကားနဲ့ဆင်းသွားပြီးရင်ဟိုရှေ့မှာလှေဂိတ်ရှိတယ်ဟိုရှေ့မှာသွားပေါက်တယ်ဗောနော်ဒီအမှာကျတော့အေးနေရောပဲဗောနော်ဒီလှေဂိတ်မှာပေါက်ပြီးတာနဲ့အဲ့ကနေပြီးတော့လက်မှတ်ဝယ်ပြီးတာနဲ့ what around ကိုတော့လေးစီးပြီးတော့သွားအောင်ဗောနော်လှေကားကတော့30ဘတ်ပေးရတယ်ဒီလှေစီးတဲ့နေရာမှာလည်းခီးသွားတယ်အရန်များတယ်ဒီမှာနည်းနည်းလေးဆောက်လိုက်ပြီးတာနဲ့လှေစီးတာတော့ပေါ်ဘက်ကအကုန်လုံးတက်ကြတယ်ဗောနော်အပေါ်မှာကျတော့ရှုခင်းနေရန်လှတော့ဒီအပေါ်ဝက်တက်တာများတယ်အပေါ်မှာကြတော့ဒီရှုခင်းလည်းကောင်းတော့ဗောနော်လေညင်းလည်းကောင်းတယ်ညနေပိုင်းလောက်ဆိုပို့ပြီးတော့အပေါ်မှာပဲစီးတဲ့လူတွေများတယ်ဗောနော်တစ်ဆယ်ဘက်တန်ဖျားကိုလှေဘောနေရိုက်ရင်လည်းရှုခင်းအရန်လှတာဗောနော်အခုကတော့ဖျားကိုရောက်ပါပြီဒီတစ်ဆယ်ဘက်တန်ဖျားကတော့ဝင်ကြီးကတော့200ဘက်ပေးရတယ်ဗောနော်ကျွန်တော်တို့တက်တက်လေးဝင်မစင်တော့သူတို့မေးတယ်မေးတဲ့ခါကျရင်နိုင်ငံသားသားဆိုရင်တော့200ပေးရတယ်ကိုကနေတော့ဟိုရှေ့မှာတိတ်ဂိတ်ထွက်တဲ့ပုံစံမျိုးနဲ့ထွက်သွားပြီးရင်တကယ်လို့တို့စီမသားထားဘူးဆိုရင်ဝင်သွားလို့ရတယ်အဲ့ဒါ free ပဲပေါ့နော်တကယ်လို့စီသားထားလို့ဆိုရင်ကျွန်တော်တို့ဟိုရှေ့ပေါက်အောင်နေပြီးတော့ခွေသွားပြီးတော့ဟိုမှာထိုင်းနေဝင်နေပေါက်အောင်နေသွားဝင်ပေါ့နော်အဲ့ဒါဆိုရင်တော့ပတ်စံမပေးရဘူးပေါ့နော်
ဘွားရောမှာကအများဖြစ်ကြတာဒီ time warp zone တွေငှားပြီးတော့ဓာတ်ပုံရိုက်တာများကြတယ်ပေါ့နော် time warp zone တွေကဒီဆိုင်ဒီဆိုင်ဒီမှာ345ဆိုင်လောက်ရှိတယ်ဒီထဲမှာရောအပြင်မှာရောရှိတယ်ပေါ့နော်ဝတ်စုံငှားတဲ့ဆိုင်ကြီးရဲ့အဲ့မှာငှားပြီးတော့ဓာတ်ပုံရိုက်လို့ရတယ်အလှတဲ့ပြင်ပေးတယ်ပေါ့နော်ကင်မရာခေါ်ပြီးကင်မရာမန်တွေခေါ်ပြီးရိုက်မယ်ဆိုရင်တော့တနာယူ1500ဘတ်ပေးရတယ်ဒါ2ယောက်ရိုက်လို့ရမှာပေါ့နော်တကယ်လို့3ယောက်4ယောက်ဆိုရင်တော့တို့ကတနာယူ2000ဘတ်ယူတယ်ဒီမှာကင်မရာမန်တွေကျွန်တော်မေးကြည့်တယ်ပေါ့နော်ဒီနေ့ကတော့မိုးရိပ်တယ်ပေါ့နော်ဒီနေ့ကတော့မိုးရိပ်အုပ်နေတယ်ဒါပေမဲ့ကံကောင်းတာကတော့မိုးတော့မရွာပါဘူးအခုကျွန်တော်နည်းနည်းဒီမှာထီလေးတွေပါတယ်ရောင်းလာတာတွေ့လို့ဒီမှာကန်ဆန်းတဲ့တဘောနဲ့ထီတော့ထိုးလိုက်တယ်ဒီဝက်အောင်ထဲမှာကြာတော့ရာအဖြစ်ကဒီကိုရီးယားတို့ဂျပန်တို့ပေါ့နော်အဲအဲ့လိုခီးနိုင်ငံသားတွေလာတဲ့ခီးသွားတွေကဒီမှာကင်မရာမန်တွေခေါ်ပြီးရိုက်ကြတယ်ဒီမှာလှတဲ့ပုံတွေရိုက်တဲ့လူတွေများကြတယ်ပေါ့နော်ပုံပေါ်မှာထိလက်တက်သွားလို့ရတာပေါ့နော်ဒီဝက်တော်မှာကြတော့အခုကတော့ကျွန်တော်တို့တွေကနောက်တနေရာကိုဆက်သွားဖို့ပေါ့နော်ဗီဒီယိုလေးကိုတော့ဒီမှာပဲဆုံးသက်လိုက်ပါတယ်နောက်ဗီဒီယိုတွေကြာမှပြန်လည်ဆုံတွေ့ကြမယ်ဘိုင်ဘိုင်